โอเคဒီတစ်ခါကျွန်တော်တို့လေ့လာမယ့်ဘာသာရပ်က window registry โอเคเนาะအဲဒီ window registry ဆိုတာ register အကြောင်းပေါ့ window register အကြောင်းကိုအသေးစိတ်ရှင်းပြတာဒါအဲပထမကကျွန်တော် registry အရေးပါပုံသိမသိဘူးရအဲဒီကျွန်တော်ဒီ virus ဆိုတာဂျိုးနယ်လားပေါ့အဲ့ဒီစာအုပ်မှာဒီ virus တွေက production တို့ tab manager တို့အားရအားလုံးတို့ကဖြောက်သွားတာပေါ့နော်ဖြောက်သွားတဲ့အချိန်ကျရင်ဒီ registry ကနေပြန်ရှာရတယ်အဲ့ဒီမှာ registry ရဲ့အရေးပါပုံတိလာတယ်ပေါ့နော်ဘာလို့ကဒီ Windows 7မှာဗာပြဿနာဖြစ်လာလဲဆိုတော့ show bit software ထည့်တယ်ပေါ့နော် show bit software ကိုထည့်လိုက်တယ်ဆိုရင် show bit software version 2ပေါ့အဲ့ထည့်လိုက်တယ်ဆိုရင်ထည့်တော့ကတော့ဘာမှဖြစ်သေးဘူးတုံးလို့ရတယ် restart ချပြီးနောက်တစ်ခါပြန်တက်လာရင်ဒီ laptop မှာဒီ laptop ဖြစ် desktop ဖြစ်ပေါ့နော် drive ပျောက်သွားတယ်ဒီ drive ဆိုတာဒီ DVD drive CD drive ပေါ့เนาะအဲ့ဒီကပျောက်သွားတယ်မပေါ်လာတော့ driver crash ဖြစ်သွားတာပေါ့เนาะ driver file ပြတ်သွားတာအဲ့လိုမျိုးနေသားမျိုးမှာလဲကျွန်တော်တို့ကဒီ Windows registry ကို Windows registry ကနေပြင်ပေးလိုက်ရင် i drive ကိုပြန်သုံးလို့ရတယ်နောက်တစ်ခုကကျွန်တော်တို့ MGY မကွေး FC pirate ပေါ့เนาะဒါတော်များကြားဘူးကြားမှာပါ i pirate အဲ့ဒီ pirate ဝင်တဲ့အချိန်တုန်းကလဲပြဿနာတစ်ခုပေးတယ်အဲ့ဒါဘာလဲဆိုတော့ဒီဟိုဆိုတော့ဗျာဒီအဲ့ဒီမကွေးစီပိုင်တဲ့ကိုအချောင်းမျိုးမျိုးအချောင်းနီလန်မျိုးမျိုးသုံးပြီးတော့တက်လိုက်လို့တေသွားရထားပါတော့အဲအဲ့လိုမျိုးဆိုရင်နောက်တစ်ခါဆော့ဝဲတင်တက်တက်လို့မရဘူးဆော့ဝဲတက်တက်ခွင့်ကိုပိတ်ထားတယ်ပေါ့နော်မင်းဆော့ဝဲတက်ခွင့်မရှိဘူးမင်း administrator ပိတ်ထားတယ်ဆိုပြီးဘာညာလာပြောတယ်အဲ့လိုအနေထားမျိုးမှာလဲကျွန်တော်တို့က registry ကနေပြင်ပေးလိုက်ရင်ပြန်သုံးလို့ရတယ်ဟုတ်ကဲ့နော်ဒါဆိုရင် registry ရရန်ကိုအသုံးကြရဲဆိုတာသိပြီပေါ့နော်အဲ့ဒီမှာကျွန်တော်ဒီကွန်ပျူတာလောကမှာပေါ့နော်တာမန်ကွန်ပျူတာသုံးနေတဲ့သူတွေကိုကျွန်တော်တို့က user လို့ခေါ်တယ်ပေါ့နော်အဲအဲ့ဒီကနေမှဒီကွန်ပျူတာရဲ့ setting တွေကိုဝင်ပြင်နိုင်တယ်အဲထိန်းချုပ်နိုင်တဲ့ဆိုကျွန်တော် administrator admin လို့ခေါ်တယ်ပေါ့နော်အဲ့ဒီတော့ကျွန်တော်တို့ကဒီ window registry ဒီဘယ်သူတွေသိရမယ့်ဘာသာရပ်လဲဆိုတော့ခုနကျွန်တော်ပြောတဲ့လူရန်စာနှစ်ရပ်မှာ admin တွေသိရမယ့်ဘာသာရပ်တစ်ခုအဲ့တော့ကိုကအဲဒီတာမန်လောက်ပဲကိုနောက်စိတ်ဝင်စားတဲ့သူစင်တော့ဒီဘာသာရေးကြည့်ရမလို့ပေါ့သူမရှိလည်းဖြစ်နေတယ်လေအဲဒါပေမဲ့ admin တယောက်အနေနဲ့တော့သူရှိလာရင်ဘယ်လိုပြောမလဲအဲကြာတောင်းမန်တက်ပေးလိုက်တယ်လို့ပဲတားကိုကောင်းတော့လက်ညှိုးညွှန်အရေးဖြစ်သွားပြီပေါ့နော် window ကိုကျွန်တော်တို့ကအဲတာမန်အဖြစ်တော့ window setting တွေကို control panel တခုလေးကနေဒီ GUI ပေါ့ graphical user interface တော့အဲ့ဒါနေချိန်လို့ရတယ်ဒါပေမဲ့ဒီတအသေးစိတ်ကြာတော့ကျွန်တော် registry ကိုဝင်ပြင်ရမယ် registry တွေကိုဝင်ချိန်ရမယ်ပေါ့နော်ကဲဒီတော့ကျွန်တော်တို့ဒီကိုကိုကိုကွန်ပျူတာရဲ့ asset level တခုကိုနောက်ထပ်ထပ်ပြီးတော့တိုးတက်သွားအောင်လို့မြင့်သွားအောင်လို့ registry ဘာတွေရက်ကိုလေလာကြပါစို့ဗျာ။โอเคเนาะ